ကျွန်တော်အများအားပြောရပါတော့လေ့ကျင့်ခန်းတွေကိုခန္ဓာကိုယ်ကကယ်လိုရီလောင်ကျွမ်းပြဖို့အတွက်တက်တက်နဲ့မလုပ်နဲ့ဘာလို့လဲဆိုတော့လေ့ကျင့်ခန်းဆိုတာအစကတည်းကအဲ့ဒီအတွက်ဖန်တီးထားတာမဟုတ်ဘူးဆိုပြီးတော့ကျွန်တော်ပြောတယ်အဲ့လိုပြောရင်လေ့ကျင့်ခန်းတွေကျွန်တော်တို့ဘာအတွက်လုပ်တယ်လဲဆိုရင်ရှင်းရှင်းလေးပဲကျွန်တော်တို့ရဲ့နေ့စဉ်ဘဝ human performance ကိုတိုးတက်ကောင်းမွန်ဖို့အတွက်လုပ်ရတာအဲ့ဒီခါမှာလည်းကျွန်တော်တို့ခန္ဓာကိုယ်အတွက်ကျန်းမာရေးနဲ့သက်ဆိုင်တဲ့လေ့ကျင့်ခန်းတွေရှိတယ်နော်ပြီးရင်ကြံ့ခိုင်မှုကိုတိုးတက်စေတဲ့လေ့ကျင့်ခန်းတွေရှိတယ်ပြီးရင်စွမ်းဆောင်ရည်ကိုတိုးတက်စေတဲ့လေ့ကျင့်ခန်းတွေဆိုပြီးတော့၃မျိုးထပ်ခွဲလို့ရတယ်ဘာကြောင့် health fitness performance ဆိုတဲ့ဒီ၃ခုပြောရတယ်လဲဆိုရင်ဆိုကြပါစို့ကျွန်တော်တို့ခန္ဓာကိုယ်ရဲ့ဒီ somato muscular system ပေါ့ခန္ဓာကိုယ်ရဲ့ဒီရုပ်ကျွင်းခန္ဓာရုပ်ပိုင်းအသွင်ပြင်ဒီ physical body မှာတောင်မှပဲကျန်းမာရေးဆိုတာရှိတယ်ဆိုကြပါစို့သပင်ရဲ့ကျန်းမာရေးအရေးပြားရဲ့ကျန်းမာရေးပြီးရင်ကျွန်တော်တို့အယိုးအဆစ်တွေရဲ့ကျန်းမာရေးရှိတယ်ဒါပေမဲ့ကြံ့ခိုင်မှုကြတော့အဲ့လိုမဟုတ်ဒါပေမဲ့စွမ်းဆောင်မှုကြတော့အဲ့လိုမဟုတ်အဲ့လိုမျိုး၃မျိုးရှိတယ်fitness မှာကျွန်တော်တို့ component တွေအများကြီးခွဲလို့ရတယ်အဲ့ဒီမှာအပိုင်း၃ပိုင်းရှိတယ်ပထမတစ်ပိုင်းဒီ health related fitness လို့ခေါ်တယ်ပြီးရင်တော့တတိယတစ်ပိုင်းက skill related fitness လို့ခေါ်တယ်ဆိုတော့ဒီအပိုင်းနှစ်ခုကိုခွာထားတာကို fitness လို့ခေါ်တယ်ဒါဆိုကျွန်တော်တို့ fitness trainer တွေ fitness trainee တွေ fit ဖြစ်ဖို့လို့ဒါတွေပြောနေပြီးတော့ကျွန်တော်တို့ကခန္ဓာကိုယ်ချိုးစားအတွက်ပဲဖြည့်ရှင်းနေရဆိုရင်ဒါကကျွန်တော်တို့ health related fitness ရဲ့ weight management လို့ခေါ်တဲ့ weight တင် weight ရှာကိစ္စမှာပဲရှိနေတယ်ဒါဆိုရင် fitness ရဲ့ segment တစ်ခုသာဖြစ်နေသေးရပေါ့ဒီဟာတွေကိုတည်တံ့ရက်တည်ပြီးလောက်တာကိုကျွန်တော်ကတစ်ဆက်မြင့်သွားရင် body transformation လို့ခေါ်တယ် body transformation ဆိုတာကလူများစုထင်တယ်လို့ခန္ဓာကိုယ်ဝါတာကနေပိန်သွားတာမျိုးပိန်တာကနေဖောင်းလာတာမျိုးဒါလောက်မဟုတ်ဘူး body transformation ကနည်းနည်းလေးပို့ပြီးတော့ compound ဖြစ်လာတယ်ပို့ပြီးစုံလင်လာတယ်ဒါကြောင့်တကယ်နေ့စဉ်ဘဝမှာ fit ဖြစ်အောင်လုပ်ဖို့ဆိုရင်လူအများစုလိုချင်တာကလည်းခန္ဓာကိုယ်ချိုးကြလှပမှုဆိုတော့အဲ့ဒီထဲမှာဒီလူတယောက်ရဲ့နေ့စဉ်next to ကလုံနေမှုဘဝမှာစွမ်းဆောင်ရင်ကောင်းပြီးတကယ်ကြံ့ခိုင်ဖို့ဆိုရင်ကျွန်တော်တို့ရွေးချယ်လို့ရတာဒီ body transformation လုပ်အောင်ဖြစ်တယ်။ body transformation ဆိုတဲ့အရာမှာဒီလူအများစုကခုနက weight တင် weight ရှာနဲ့သွားလွယ်မဆိုင်ဘူးဗျ။ body transformation ဒီအရင် specific ဖြစ်တယ်။လမ်းကြောင်းတစ်ခုတည်းကို camp တစ်ခုသွင်းပြီးတော့ lifestyle တွေရောဗာတွေရောအကုန် challenge ယူပြီးတော့မှသွားရတဲ့ပုံစံမျိုးဖြစ်တယ်။စိတ်ပါသည်ဖြစ်စေမပါသည်ဖြစ်စေကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေလောက်ရတာမျိုးတွေရှိနိုင်တယ်။စားခြင်းသည်ဖြစ်စေမစားခြင်းသည်ဖြစ်စေစားရတာရှိလိမ့်မယ်စားခြင်းတွေမစားရတာဖြစ်ရင်ဖြစ်မယ်ဒီလိုမျိုးပိတ်ဆက်မှုတွေနဲ့သွားရတာဒါပေမဲ့အဲ့ body transformation တက်ပို့ပြီးတော့ holistic ဖြစ်ပြီးလူတိုင်းကနေ့စဉ်ဘဝရဲ့အားစားသမားဖြစ်တယ်ဆိုတော့ကျွန်တော်ပြောတဲ့ concept အတိုင်းအခုတော့ကျွန်တော်ပြောတဲ့ health fitness performance ဆိုတဲ့အရာနဲ့သာသွားမယ်ဆိုရင်တော့ဒါကလူတိုင်းလုံနိုင်မှုဖန်တီးတဲ့အရာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်သွားမလဲဆိုဘယ်တော့မှအဝမလုံးပြန်မသွားအောင်လုပ်တယ်ဒါဆိုရင်ကျွန်တော်ကနည်းနည်းလေး educated ဖြစ်အောင်နည်းနည်းလေးပိုလေ့လာဖို့ပဲလုပ်တယ်တာမန် weight management ကိုနီးကိုဟန်လုပ်တာမျိုးစာတုပ်ပေစာတွေဖတ်ပြီးတော့လုပ်တာမျိုးအစားအသောက်ကယ်လိုရီတွက်ချက်ပြီးတော့လုပ်တာမျိုးတချို့ဆိုရင်ဘူးသူရအတန်အသင့်ရှိရဲ့အတန်အသင့်မှန်တယ်ပေါ့ဗျာပြောရမယ်ဆိုလမ်းကြောင်းမှန်တယ်လို့ပြောလို့ရတဲ့အရာလေးတွေရှိရဲ့အဲ့လိုခါမျိုးမှာဆိုဒါတွေကခန္ဓာကိုယ် sustain မလုပ်နိုင်ဘူးနေ့စဉ်ပေါ်မှာမကိုက်ညီတဲ့အခါမျိုးမှာဒီ weight management တည်တောင်းလုပ်တာမျိုးကရေရှည်မှာကျွန်တော် quality of life ကိုကောင်းကောင်းမတက်ရောက်မှုမရှိဘူးဒီလိုလေး health fitness performance နဲ့ပြန်ရှင်ကြည့်ပြီးတော့တကယ်လူနေမှု lifestyle ပုံစံ matrix ကဘာလဲသိလို့ရှိရင်ဝါနေတဲ့အကြောင်းပဲမဟုတ်ဘူးပိန်နေတာလည်းအကြောင်းပဲမဟုတ်ယောဂရဲ့ဖြစ်နေရတဲ့အကြောင်းမှမဟုတ်ဘူး matrix ထဲမှာမိနေတာဖြစ်တယ်။အဲ့ဒီထဲကနေထွက်နိုင်မှုဆိုရင်ကျွန်တော်တို့ကကျန်းမာရေးနဲ့ညီတဲ့အစားအစာကိုစားမယ်။ fitness အတွက်ကောင်းစေတဲ့အစားအစာကိုစားမယ်။ performance အတွက်ကောင်းစေတဲ့အစားအစာကိုစားမယ်။လေ့ကျင့်ခန်းမှာလည်းကျန်းမာရေးအတွက်ကောင်းစေတဲ့ view site တဲ့လေ့ကျင့်ခန်းတွေလုပ်မယ်။ fitness အတွက်အားပေးတဲ့လေ့ကျင့်ခန်းတွေလုပ်မယ်။ performance အတွက်တိုးတက်စေမယ့်လေ့ကျင့်ခန်းတွေလုပ်မယ်။ဒီ၃ခုကိုပဲစားတာရောနားတာရောလေ့ကျင့်တာရောတွာလာလှုပ်ရှားမှုတွေကို frame တက်အောင်တေချာလေး share နေမယ်ဆိုရင်ကျွန်တော်ကပိုပြီး holistic ဖြစ်တဲ့ဘယ်တော့မှအဝမလုံးပြန်မသွားတဲ့ပုံစံကိုသွားလို့ရတယ်